ချင်းပြည်နယ်တီးတယ်မြို့ခိုင်ကန်းနယ်မြေကိုမိုင်ရဲစခန်းကိုစက်တင်ဘာလ18ရက်နေ့မနက်ပိုင်းမှာဒေသခံကာကွယ်အဖွဲ့3ဖွဲ့ပေါင်းပြီးတိုက်ခိုက်ခဲ့လို့ခိုင်ကန်းနယ်မြေရဲစခန်းကရဲ9ယောက်သေဆုံးခဲ့တယ်လို့ချင်းဒေသကာကွယ်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ CDF KKG ကထုတ်ပြန်ထားပါတယ်။စစ်ကောင်စီနဲ့ရဲတပ်ဖွဲ့ဝင်တွေကိုအာဏာဖီဆိုင်လှုပ်ရှားမှု CDF မှာပါဝင်လာဖို့တတိပေးတဲ့အနေနဲ့စစ်ကောင်စီအဖွဲ့ဝင်20နီးပါးရှိတဲ့ခိုင်ကန်းရဲစခန်းကိုဝင်တိုက်ခဲ့တာပါ။ကလေးကဘော်ဂံကောချင်းဒေသကာကွယ်အဖွဲ့ CDF KKGပြည်သူ့ကာကွယ်ရေးတပ်ဖွဲ့ CDN အဖွဲ့နဲ့ PDF ဇိုလန်စတဲ့အဖွဲ့၃ဖွဲ့ပေါင်းပြီးတွားရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ CDF KKG ကထုတ်ပြန်ထားပါတယ်။အဓိကကဒီချင်းကိုကြည့်ရတဲ့ဒီလိုကြီးနာပြည်သူ့ရုပ်ကကလည်းအာဒီချစ်ပြီးတော့ဟိုပစ်ကဆိုင်ရာတာဂက်လောက်ထားတာရှိတယ်။ဒီ military target ဖြစ်မှာတော့ပစ်ဆက်ကြီးပါတယ်၊လေးကြီးပါတယ်ပေါ့နော်။တို့ကျွန်တော်ကတော့ပြည်နေနေတိုင်းမှာ time to people ဆိုတာကတော့ကျွန်တော်တိုင်းမီကတ်ကပ်တာဒီတန်းလေးတော့မှာဒါကြောင့်မို့ဒီချင်းဒီခါမှာကျွန်တော် action ဒီဒီမူချပါဆိုရက် repeat ရနေနဲ့ဒီ senior security ကနေပြတ်တာချက်ချင်းဒေတာကာကွယ်အဖွဲ့ CDF ဟာချင်းပြည်နယ်ကမြို့နယ်တွေနဲ့ data လိုက်ဖွဲ့စည်းထားတဲ့ data ကံကာကွယ်အဖွဲ့တွေကိုပူးပေါင်းဆောင်ရွက်နေတဲ့အဖွဲ့ဖြစ်ပါတယ်မင်းနဲ့ဆက်နေပါကြာမြင့်တဲ့ခိုင်ကန်းရဲစခန်းတိုက်ခိုက်မှုမှာအပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီရဲ့လက်နက်ကိုင်အဖွဲ့ဝင်9ဦးသေဆုံးခဲ့တယ်လို့ဆိုပေမဲ့တိကျတည်ပြုနိုင်တာတော့မရှိသေးပါဘူး။ခိုင်ကန်းနယ်မြေရဲစခန်းတိုက်ခိုက်ခံမှုနဲ့ပတ်သက်ပြီးချင်းပြည်နယ်ရဲတပ်ဖွဲ့မှူးချုပ်တိတိတ်မျိုးမရဲစခန်းနဲ့ခိုင်ကန်းနယ်မြေရဲစခန်းတို့ကိုဆက်သွယ်မေးမြန်းခဲ့ပေမဲ့ဆက်သွယ်လို့မရသေးပါဘူး။ပြည်သူ့ကာကွယ်ရေးအဖွဲ့တွေအနေနဲ့စစ်အာဏာရှင်နဲ့တောက်တိုင်အဖွဲ့စည်းတွေကိုပြစ်မှတ်ထားတိုက်ခိုက်ဖို့မျိုးသားညီညွတ်ရေးအစိုးရကစက်တင်ဘာလ9ရက်နေ့မှာကြေညာခဲ့ပြီးနောက်4ရက်အကြာစတေဘာလာ7ရက်နေ့မှာချင်းပြည်နယ်ထန်တလန်မြို့နယ်လုံလဲရွာကစစ်ကောင်စီအခြေစိုက်စခန်းကိုချင်းလက်နက်ကိုင်အဖွဲ့နှစ်ဖွဲ့ပူးပေါင်းပြီးတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေဆက်လက်လှုပ်ဆောင်သွားမှာဖြစ်တဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့အာဏာဖီဆိုင်လှုပ်ရှားမှုမှာအမြန်ဆုံးပါဝင်လာဖို့ချင်းဒေသကာကွယ်ရေးအဖွဲ့ CDF ကတိုက်တွန်းထားပါတယ်ချင်းပြည်နယ်မူလာတဲ့သူဒီဆိုတော့သူတို့မြို့ပေါ်မှာနေတဲ့ပူးပေါင်းပါဆိုတဲ့လိုဆက်ကြည့်ဒီသမီးတို့ရဲ့ဒီစိတ်ဒီလောက်ပြီးဘယ်လိုကုန်ငူတာလဲ။ဘယ်လိုဒီလိုကုန်ပြီးလဲ။ဒီတို့ပေါ်ချင်တဲ့နေရာဒီတာကူလေးဖြစ်စင်ပြီးဒီကောပတ်ဒီအာဒီတို့ဘောလုံးကအမောင်းလာတော့တို့ကလောက်ပြီးတော့မဲ့အဲ့လာပြီးဒီနေ့ကျွန်တော်ဖြည့်ပြီးပါလေ။ဒီနေ့မဲ့ဆက်လာတဲ့လူဒီဆိုတော့ဒီနောက်ရှိတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဝန်ထမ်းတွေကိုပြည်သူ့ကာကွယ်ရေးအဖွဲ့တွေနဲ့အမြန်ဆုံးပူးပေါင်းဖို့မျိုးသားညီညွတ်ရေးအစိုးရကကြေညာခဲ့ပြီးနောက်ချင်းပြည်နယ်မြို့နယ်အချို့ကရဲတပ်ဖွဲ့ဝင်20ကျော်နဲ့စစ်သား9ဦးဟာအာဏာဖီဆိုင်လှုပ်ရှားမှုမှာပါဝင်လာတယ်လို့ချင်းဒေသကာကွယ်ရေးအဖွဲ့ထံကနေသိရပါတယ်။အာဏာသိမ်းစစ်ကောင်စီရဲ့ဖိနှိပ်မှုတွေကိုချင်းပြည်နယ်မြို့နယ်တိုင်းလူလူမှာလက်နက်ဆွဲကင်တော်လှန်နေပြီးဖေဖော်ဝါရီလကနေလက်ရှိအချိန်ထိချင်းပြည်နယ်အတွင်းကရဲစခန်း5ခုနဲ့စစ်ကောင်စီအခြေစိုက်စခန်း2ခုကိုတိုက်ခိုက်ခဲ့တယ်လို့ချင်းဒေသကာကွယ်ရေးအဖွဲ့ CDF ကပြောဆိုထားပါတယ်ခင်ဗျာ။